နာရှင်ကိုစန့်ကျင်တဲ့လူငယ်30ခန့်ကဒီကနေ့မနက်ပိုင်းမှာရန်ကုန်မြို့ပြည်ထောင်စုရိတ်သာလမ်းမှာရှိတဲ့တရုတ်တန်ယုံရှိမှာကျွေးကြော်တန်တွေရွတ်ဆိုပြီးဆန္ဒပြခဲ့ကြပါတယ်။ဆန္ဒပြနေတဲ့တန်ယုံရှိမှာရဲအင်အား20ခန့်လဲနေရာယူထားတာဖြစ်ပါတယ်။ဆန္ဒပြသူတွေဟာဖမ်းဆီးထားတဲ့နိုင်ငံခေါင်းဆောင်တွေကိုပြန်လွှတ်ပေးဖို့2020ရွေးကောက်ပွဲရလဒ်ကိုအတိအမှတ်ပြုဖို့တရုတ်တန်ယုံကတဆင့်အာဏာသိမ်းထားတဲ့စစ်ခေါင်းဆောင်တွေကိုတိုက်တွန်းပေးဖို့တောင်းဆိုကြပါတယ်။တရုတ်နိုင်ငံဟာကျမတို့နိုင်ငံရဲ့အိမ်နီးချင်းနိုင်ငံဖြစ်ပါတယ်။နောက်တစ်ခုကစစ်အခုအာဏာရှင်ပေါ့နော်အာဏာရှင်စစ်ဗိုလ်ချုပ်ကြီးတွေနဲ့လည်းရင်းနှီးတဲ့နိုင်ငံဖြစ်ပါတယ်။ဒါကြောင့်မလို့တရုတ်နိုင်ငံမြန်မာနိုင်ငံအတွင်းမှာလာပြီးတော့တန်ယုံဖက်ထားတဲ့ဒီတရုတ်နိုင်ငံရဲ့တန်ယုံကိုလည်းကျမတို့အကူအညီလာတောင်းခြင်းဖြစ်ပါတယ်။ဒီလုပ်ငန်းတွေကိုအခုလိုမျိုးမတရားအာဏာသိမ်းပိုက်ထားတဲ့လုပ်ငန်းတွေကိုရက်စဲပေးဖို့ကျမတို့ရဲ့တင်မြှောက်ထားတဲ့အစိုးရသမရာကြီးဥပဒေနဲ့ကျမတို့ရဲ့အတိုင်းမင်ခံပုဂ္ဂိုလ်ထောင်ဆန်းစုကြည်ကိုလွှတ်ပေးဖို့နဲ့2020ခုနှစ်မှာကျမတို့အာလုံးပြည်သူတွေမဲထည့်ထားတဲ့အစိုးရကိုလက်ခံဖို့ဆိုတာကိုကျမတို့လာရောက်တိုက်တွန်းတာပါအခုလိုတရုတ်တန်ယုံရှိမှာလာရောက်ဆန္ဒပြနေတဲ့လူငယ်တဦးဖြစ်တဲ့မက်ရင်မွန်ကတော့အိန္ဒိယချင်းတရုတ်နိုင်ငံကအဆက်အာဏာရှင်ကိုဆန့်ကျင်နေတဲ့မြန်မာပြည်သူတွေနဲ့အတူတပားတဲ့ရည်တည်ပေးဖို့မျှော်လင့်နေပါတယ်တရုတ်နိုင်ငံအိန္ဒိယနိုင်ငံခေါင်းတယောက်အနေနဲ့ကျမတို့ဘက်ကိုပြည်သူဘက်ကိုရည်တည်ပေးမယ်လို့မျှော်လင့်ချက်ရှိလို့လာတာပါရှင်။တရုတ်နိုင်ငံအစိုးရအနေနဲ့ဘယ်လိုပြောရမလဲ human right ကိုလေးစားပေးပါပြီးတော့အခုလက်ရှိဖြစ်နေတဲ့အနေအထားတွေအားလုံးကိုအချက်လက်တွေပေါ်မှာသုံးသပ်ပေးပါပြည်သူတွေရဲ့အသံကိုနားထောင်ပေးပါဒါကမတရားမှုဖြစ်တဲ့အတွက်ကျမတို့ဘာမှဒီပေါ်မှာမတရားမှုစာလူတိုင်းတင်နေတော့ဒီတက်ကိုဘာမှပြောစရာမရှိပါဘူးဒါလုံးဝမတရားပါဘူးဒါသူတို့ချက်ချင်းလှုပ်ပေးရပါမယ်ကျမတို့ပြည်သူတွေရဲ့ human right အတွက်ကျမတို့အားလုံးငြိမ်းချမ်းစွာဆန္ဒပြနေခြင်းဖြစ်ပါတယ်ဒါကိုကျမတို့ပြည်သူတရက်လုံးရှုံချပါတယ်ဒီမနက်တရုတ်တန်ယုံရှိမှာဆင်အာနာသိမ့်မှုကိုစန့်ကျင်နေတဲ့မြန်မာနိုင်ငံသားတရုတ်လူမျိုးတဦးကလည်းတရုတ်အစိုးရအနေနဲ့မြန်မာနိုင်ငံကအာနာသိမ့်စစ်ကောင်းဆောင်တွေကိုဖိအားပေးဖို့တိုက်တွန်းထားပါတယ်ကျွန်တော်မြန်မာနိုင်ငံတကယ်ဆင်အာနာရှင်စနစ်ကနေလွတ်မြောက်ချင်တာမရှိစေချင်ဘူးပြကျွန်တော်ပေါ်ပြောမယ်ဆိုရင်ကျွန်တော်ဒီမိုကရေစီစနစ်ကိုအလိုလားရပြကျွန်တော်တူဟာမြန်မာပြည်ပတယောက်တယောက်အနေနဲ့ဒီစစ်အာဏာရှင်အောက်မှာဘယ်လောက်ထိဖိနှိမ်ခံရတယ်ဆိုတော့ကျွန်တော်တော်တော်များသိရပြလောဘကယုံသွားလို့ရှင်လေဟိုမဘုံတင်ကကျွန်တော်နိုင်ငံသားမှန်တယ်အပြည့်စုံရှိရင်တော့မှသူတို့မလုပ်ဘူးလိန်ညာခံရတယ်ဒီအမျိုးပေါ့နော်ပတ်စံနေတောင်းတာတွေကိုခံရဘူးရပြကျွန်တော်ခေါင်းဆောင်ဟိုပေါ်လွတ်ပေးစေရှင်တယ်ဟိုအစိုးရဖက်ကိုစစ်အစိုးရဖက်ကိုလည်းဟိုဖိအားပေးစေရှင်တယ်သူတို့အနေနဲ့သူတို့ကနိုင်ငံကြီးတခုဖြစ်ပြီးမှကျွန်တော်တို့ဒီပြည်သူတွေဆန္ဒကိုလိုက်လျောစီရှင်နေပြကျွန်တော်ကျွန်တော်ပြည်သူကအခုလောစေခုကျွန်တော်ဒီမိုကရေစီတောင်းတာရယ်ဒေါ်ဆန်းစုကြည်ကျွန်တော်တို့ဥဆောင်တာလိုချင်တယ် NLD ဥဆောင်တာလိုချင်တယ်ပြကျွန်တော်အဲကြောင့်ကျွန်တော်တို့ဘက်ကိုကြည်မှစစ်ဆွေးရဘက်ကိုဖိအားပေးပေးပါလို့ကျွန်တော်တောင်းဆိုချင်ပါတယ်ပြမြန်မာနိုင်ငံမှာဆက်အာနာသိမ့်မှုကို1962ခုနှစ်ကတကြိမ်1988ခုနှစ်ကတကြိမ်နဲ့အခု3ကြိမ်မြောက်ဖြစ်တဲ့2021ဖေဖော်ဝါရီလတရက်နေ့ကဆရာနာသိမ့်ခဲ့တာဖြစ်ပြီးတနိုင်ငံလုံးမှာရှိတဲ့ပြည်သူတွေနဲ့နိုင်ငံဝန်ထမ်းတွေအပါအဝင်လူဦးရေတန်းနဲ့ရှိပြီးဆန္ဒပြမှုတွေနေ့စဉ်ရက်ဆက်ပြုလုပ်ပြီးဆရာနာရှင်တွေကိုစန့်ကျင်နေကြတာဖြစ်ပါတယ်ရှင်။